မြတ်မိုးမမေစာပေမှထုတ်ဝေပြီးပကြီးမျိုးမန်ရေးဆွဲသောဝါဆိုလာပြိနေဓမ္မဆက်ကြာအခါတော်နေ့ဝါဆိုလာပြိနေဓမ္မဆက်ကြာအခါတော်နေ့ဟာဗုဒ္ဓဘာသာဝင်တို့အတွက်အထုမြတ်ထားရာအခါတော်နေ့တွင်ထဲမှာထူးမြတ်လှတဲ့နေ့ဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဖျားလောင်းတော်နတ်သားဟာတုရိတာနတ်ပြည်ကနေစုတေပြည်လူပြည်မြစ်စီမဒေသရှိတက္ကရာတိုင်းကပိလဝေပြည့်ရှင်ဘရင်တုတ်တော်ဒနာရဲ့မိဖုရားကြီးတိရိမဟာဒေဝီရဲ့ဝမ်ကြာတိုက်၌မဟာတက္ကရ68ခုဝါဇူလပြည်ကြာသာပရိနိညတန်းကောင်ရန်အချိန်မှစပြီးပရိသေရေနေတော်မူတဲ့အပြင်ဖျားလောင်းတော်သိတ္တထမင်းသားဟာတက်တော်29နှစ်အရောက်သူတို့သူနာသူသည်ယဟန်ဆိုတဲ့နမိတ်ကြီးလေးပါးကိုတွေ့မြင်ပြီးတံဝေကရကတောထွက်တော်မူရာဟာလဲမဟာတက္ကရ69ခုနှစ်ဝါဆိုလာပြည်နေ့မှာပဲဖြစ်ပါတယ်အဲ့ဒါအပြင်လောက3မရဲ့အထွတ်ထိပ်တပ်ပြည်ညုတဗုဒ္ဓအဖြစ်ရောက်တော်မူပြီးတဲ့နောက်ဖျားပွင့်တော်မူရာဘောရီဘေမထတော်မူလျက်78ယူဇနာအကွာရှိမိဂရာဟုံတော်သူကြွတော်မူပြီးလျင်ပြင်းစာဝကီ၅ဦးကိုအမှုထားလေစကြဝဠာတိုက်တောင်းမှစူဝေးရောက်ရှိလာတဲ့နတ်မြမာတို့ကိုတရားဥဓမ္မစကြတရားတော်ဟောကြားတော်မူခဲ့တာဟာလေမဟာတက္ကရ103ခုနှစ်ဝါဆိုလပြည့်စနေနေ့ညဦးအခါမှာပဲဖြစ်ပါတယ်အဲ့ဒါနဲ့မကတာဝိထိပြီးတရက်ဖြူပင်ရင်မှာတိတ်တိတို့ရဲ့ရန်ကိုအောင်မြင်လေတကူဗျာရိတ်ဟာပြတဲ့နေ့ဟာလေဝါဆိုလာပြည်နေပဲဖြစ်ပါတယ်။မြတ်စွာဘုရားဟာတပ်ပြည်ညုဗုဒ္ဓဖျားရှင်ဖြစ်ပြီးတဲ့နောက်အဲ့ဒီမဟာတက္ကရ103ခုနှစ်ဝါဆိုလာပြည်နေမှာဓမ္မစကြာတရားတော်ကိုဟောကြားတော်မူခဲ့ရာဗုဒ္ဓဝင်သမိုင်းမှာဓမ္မဆိုတဲ့တရားယရနာစတင်ပေါ်ထွန်းခဲ့ပါတယ်။အဲ့ဒီလိုဓမ္မစကြာတရားတော်ကိုနာကြားရတဲ့ပြိဿဝဂီ၅ဦးတို့ဟာလည်းဖျားရှင်ရဲ့တရားတော်ကိုကြည်ညိုလာပြီးအဲ့ဒီဝါဆိုလာပြည်နေမြေဥရံမှာပဲယဟန်အဖြစ်ရောက်ရှိလေရာဗုဒ္ဓဝင်သမိုင်းမှာတန်ဃာယရနာစတင်ပေါ်ထွန်းလာခဲ့တဲ့အတွက်ဝါဆိုလာပြည်နေဟာဖျားယရနာပြင်တရားယရနာနဲ့တန်ဃာယရနာတို့ပေါ်ထွန်းခဲ့ရာနေထူးနေမြတ်ကြီးဖြစ်ပါတော့တယ်ဒါကြောင့်လဲဗုဒ္ဓဘာသာဝင်သူတော်စင်အပေါင်းတို့ဟာဝါဆိုလာပြည်နေရောက်တိုင်းဖျားကျောင်းကံတို့သွားပြီးဝါဆိုပန်းကတ်လူချင်းဝါဆိုသင်္ကန်းကတ်လူခြင်းဓမ္မဆက်ကြာတရားတော်များရွတ်ပတ်သရေဆယ်ပူဇော်ခြင်းတို့ပြုလုပ်လျက်ဝါဆိုလာပြည့်ဓမ္မဆက်ကြာအခါတော်နေ့မှာကောင်းမှုကုသိုလ်တို့ပြုလုပ်လျက်ရှိကြပါလေ။အဲ့ဒါအပြင်ထူးခြားတာကဖျားရှင်ရဲ့ပြည့်ညတ်ချက်အရာယဟန်သံဃာတော်တို့ဟာဝါဆိုလာပြည့်နေ့ကစပြီးသတင်းကျို့လာပြည့်နေ့အထိဝါရုသုံးလဘလုံးကျောင်းအာရမပဲသတင်းသုံးနေထိုင်တော်မူကဝါကတ်ကြရလိရှိတာပါပဲ။ဒါကြောင့်အထက်ပါအချက်တွေရဝါဆိုလာပြည့်နေ့ဖြစ်တဲ့ဓမ္မဆက်ကြာအခါတော်နေ့ဟာဗုဒ္ဓဘာသာဝင်တို့အတွက်အထွတ်မြတ်ထားရာထူးမြတ်လှတဲ့အခါတော်နေ့ပဲဖြစ်ပါတယ်။